Okay, စလိုက်ကြရအောင်ဗျာ Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato Samma Sambuddhassa. Okay lah. Screen share ထားတာမြင်ပြီလားမသိဘူးဘယ်ဟာတွေ့လဲမသိဘူးဖွင့်ထားတာတွေအများကြီးဆိုပြောတော့2023ဟာလေးတွေ့လားမသိဘူး January 2023ကိုရ share ထားတယ်မြင်ရလားဘာတွေမြင်နေ General knowledge time alert paper 2023 Okay မနေ့ကအဲ့ဒါလေးနည်းနည်းလေးကြံကြလို့ပေါ့နော်မြတ်မြတ်လောက်ပေါ့ဟိုလိုကြီးတော့ဦးဇင်းတို့အကုန်လုံးသင်ပြီးတော့လေးလာထားပြီးသားဆိုတော့အထိုက်လျောက်နည်းနည်းလေးလောက်ပေါ့အဲ့တော့ number 1မှာဆိုတာ general knowledge ဆိုတာကဒီလို paper 2အနေနဲ့ပရမတ်နေ့မှာမနက်ခင်းကို reading comprehension ဖြေရတယ်နေ့ခင်းကျတော့ဒီ paper 2ဖြေရတယ်ဒါကြတော့ essay type ဒီပဲ၅ပုဒ်ပေါ့နော်အဲ့တော့ဟိုကတော့နောက်တစ်ရက်မှာ oral text ကတော့နောက်ရက်မှာတတ်နေခင်းတစ်ခါထပ်ဖြေရအဲ့တော့ဘာနေရေးပြေမှာတော့စူးစမ်းပြီးတော့ရသမျှဖြေထားပြီးတော့ oral လဲဆက်ဖြေတယ်ဆိုရင်ဒါအောင်သွားမယ်ပေါ့နော်ရေးပေနှစ်ရက်လုံးဘလောက်ဖြေ oral တော့မဖြေပြန်ဘူးဆိုရင်လဲအောင်စရာတော့မရှိဘူးပေါ့လေအဲ့တော့ paper ဒီ paper အနေနဲ့ဆိုရင်တော့ပရမတ်တရက်မနက်ခင်းနေ့ခင်း2ချိန်နောက်တရက်ကျတော့ oral ဆို3ချိန်ကတော့ဒါအစစ်ဆေးခံရတဲ့သဘောပေါ့လေအဲ့တော့အဲ့ဒါမှမာရီရို paper 2ဆိုရင် general knowledge မေးမယ်အဲ့တော့2023ကမေးထားတဲ့မေးခွန်းအရာဆိုရင်ဒါ number 1ပေါ့နော် give an explanation of the following proverbs ဒီ proverbs တွေကရှေးကစတက္ကသိုလ်ဖွင့်စားကတော့တော်တော်လေးမေးခဲ့တယ်အဲကြားမှာတော့တိတ်မမေးသွားဘူးအခုပြန်ပြီးတော့ပါလာပြန်တယ်ပေါ့လေအဲ့တော့အဲ့ဒီ proverbs လေးတွေလည်းပြင်ဆင်ထားဖို့လိုလိမ့်မယ်အဲ့တော့ A မှာဆို as you sow so shall you reap ဆိုရင်ဒါကံရဲ့သဘောတရားကိုဒီလိုဗုဒ္ဓဘာသာရှုထောက်ကလည်းပါအောင်ဒါဖြည့်ပေးလို့ရတယ်ပေါ့လေကောင်းတာပြုကောင်းကျိုးရမယ်မကောင်းတာပြုမကောင်းကျိုးရဒါကိုစိုက်ပျိုးတာကိုရိတ်သိမ်းရတယ်လို့ပဲဒါဗုဒ္ဓတရားတော်ရှုထောက်အရာကြည့်ရင်လဲဟုတ်လား according to the Buddha's teaching so one had to experience ဟုတ်လား what he or she has done ရှေ့ကပြုခဲ့တဲ့အတိုင်းပဲဒါခံစားရမယ်ကြုံတွေ့ရမယ်ဆက်သဖြင့်အဲ့လိုလေး50ကျောင်းလောက်ရေးနိုင်ရင်ကိုဒီဟာတစ်ခုအတွက်အနည်းဆုံး5ကျောင်းပေါ့လေ5ကျောင်း10ကျောင်းလောက်လေးဟိုကြည်ထားတာမထားထားတာဒီရဲ့အဝါတော့နည်းနည်းလေးတော့လဲအဓိပ္ပာယ်တော့သိရမှာပေါ့လေဒါကဘာကိုအဓိကမေးလဲပြောလဲဆိုတာဒီပရမတ်တစ်ခုအရာဆိုရင်ဒါကိုစိုက်ပျိုးတဲ့အတိုင်းကိုရိတ်သိမ်းရလိမ့်မယ်နောက် B မှာကြည့်ရင် don't judge a book by its cover အဲ့တော့စာအုပ်ရဲ့အဖုံးကြည့်ုံတက်တက်နဲ့စာအုပ်တော့ကိုကောင်းတယ်မကောင်းမှုဆိုတာဒါမဆုံးဖြတ်ပါနဲ့ don't judge a book by its cover အဲ့တော့ if we meet someone but not if we see someone so we cannot decide that someone is a good or bad person စသဖြင့်အဓိက main ကအဲ့ဒါပဲအဲ့ဒီဟာကိုရောက်သွားရင်
5ကြောင်းလောက်ဖြစ်နိုင်ရင်10ကြောင်းလောက်ဖြစ်အောင်ရေးနိုင်ရင်အဲ့ဒီအတွက်အဖြေရတာလုံလောက်တယ်လို့ပြောလို့ရတယ်အဲ့တော့အဓိက main ကအဲ့ဒါပဲစာအုပ်တော့ကိုအဖုံးကြည့်ပြီးတော့ကောင်းတယ်ဆိုတယ်မဆုံးဖြတ်နဲ့ဆိုတာဒီလူတယောက်ကိုကြည့်ပြီးတော့ဒါကလူကောင်းပဲလူဆိုးပဲလို့အပြင်ပုံပန်းတရံကြည့်ုံနဲ့ဒါဆုံးဖြတ်လို့မရဘူးဆိုတဲ့ဟာကိုပေါ်လွင်အောင်လေးရေးပေးရမှာ Now C မှာကျတော့ a journey of 1,000 miles begin with a single step အဲ့တော့ဒီမိုင်ပေါင်းဂရေဆိုတဲ့သဘောပေါ့လေဂျာနီတစ်ခုခရီးတစ်ခုဟာပရမခြေလမ်းကဒါအရေးကြီးတယ်ယုံကြည်ခြေတလန်းပါညာတခြင်းတွေတောင်းလဲရှိတာပဲအဲ့တော့ a single step ဟုတ်လား we must be ဟုတ်လား beginned ဟုတ်လား must be started a single step is very important to reach our destination စသဖြင့်ပေါ့လေအဲ့တော့အောင်မြင်ခြင်းနဲ့ဆိုရင် if we want to succeed in life we must step with a single step without that single step we cannot reach our destination we cannot be successful in our life something like that ပေါ့လေအဲ့လိုပုံစံလေးပေါ်အောင်5ကြောင်း10ကြောင်းခန့်ရေးလိုက်ရင်ဒီအတွက်အဖြေအဆင်ပြေသွားမယ်နောက်ဒီမှာကျတော့ Rome was a bit in a day ဆိုရောမပြည်ကြီးကိုတနေ့တည်းနဲ့တိဆောက်ခဲ့တာမဟုတ်ဘူးအဲ့တော့ဆိုလိုတာကနေ့စဉ်ကြိုးစားဖို့လိုလိမ့်မယ်ပေါ့လေဒါလည်းပဲအထက်ကဒီစီကဟာနဲ့တောင်ခက်ဆင်ဆင်အဲ့တော့ရှေ့ရတော့ပရမ single step ကိုအဓိကသူက emphasize လုပ်ထားတဲ့စကားပုံလို့ပြောလို့ရတယ်ဒါကြတော့နေ့စဉ်ကြိုးစားနေဖို့လိုတယ် every day we must try to do our task or do our duties something like that we must study our lessons every day as a student ဒါကျောင်းသားတယောက်အနေနဲ့ဆိုလဲဒါကိုယ့်ရဲ့သင်ခန်းစာတွေကိုနေ့စဉ်လုပ်ရမယ်ဟုတ်လား only one day is not enough တရက်တည်းကမလုံလောက်ဘူး because there is a saying ပေါ့နော်ဒါစကားပုံလည်းရှိတယ် Rome was a bit in a day ရောမပြည်ကြီးကိုတရက်တည်းနဲ့တိဆောက်ခဲ့တာမဟုတ်ဘူး they had to build every day they had to build for many days စသဖြင့်ပေါ့ဒီရက်ပေါင်းများစွာကြာအောင်ကြိုးစားပြီးတော့တိဆောက်ခဲ့ရအဲ့တော့ကိုယ့်ဘဝမှာလည်းအောင်မြင်မှုတစ်ခုရကျင်တဲ့သူအနေနဲ့ဆိုရင်ဒါတရက်ထဲနဲ့ဆိုတာမလုံလောက်အဲ့တော့လုံလောက်အောင်ကြိုးစားဖို့လိုလိမ့်မယ်ပေါ့လေအဲ့တော့အဲ့ဒီပုံစံလေးပေါ်အောင်ဖြည့်ပေးလိုက်မယ်ဆိုရင်အခုနံပါတ်1ရဲ့အဖြေတွေမှာဒါသူတို့ပေးတဲ့အမှတ်ရသွားနိုင်တယ်ပေါ့လေ20ဆိုလဲ20ပေါ့20လို့ယူဆရတာပဲတပုတ်ကို100နဲ့တွက်ကြည့်ရင်ကဲအဲ့တော့စကပုံတွေဒါသင်ထားတဲ့လောက်လဲသင်ထားတာရှိတယ်ပေါ့လေသင်ထားတဲ့ဟာတွေတော့မသင်ရတဲ့ကလည်းအဲ့လိုလေးမှန်းဆပြီးတော့တကယ်လို့မြန်ကိုပြင်ဆင်ထားတဲ့ဟာတွေကမဟုတ်ဘဲနဲ့ပါလာခဲ့သည်ရှိတော့လဲအဲ့လိုလေးကိုယ့်ဘာကိုဝက်ကြတိဆောက်ပြီးတော့5ကြောင်း10ကြောင်းခန့်ဒါကိုယ့်အမြင်လေးမှန်အောင်တော့ရေးပေါ့လေ grammar သဘောလေးတော့မှန်ပါစေပေါ့ဟိုဗျံပရာကြီးတိတ်မဖြစ်စေနဲ့ဟိုပြောချင်တာကတော့စိတ်ထဲရတခုရေးထည့်ထားတာကတလွဲဆိုရင်တော့နည်းနည်းလိုချင်တဲ့ point ကိုရောက်ချင်မှရောက်မှာမရောက်ရင်တော့မှန်းတဲ့လောက်အမှတ်ကရချင်မှတော့ရမှာပေါ့အဲ့တော့ grammar လေးလည်းအဆင်ပြေအောင်တော့ကြိုးစားပြီးတော့ရေးပေါ့လေအဲ့တော့ grammar တွေသင်နေဆိုတာကအဲ့ဒီအတွက်အဓိကသင်ရတာကိုယ်စိတ်ထဲရှိတာလေးတွေဝက်ကြအဖြစ်နည်းနည်းတိဆောက်ရေးပြနိုင်နောင်လဲဒါတွေကလိုအပ်မှာကဲတော့ number 1အနေနဲ့ဆိုရလောက်ဆိုအဆင်ပြေပါတယ် number 2ဆိုရင်how to understand about sila morality mention your knowledge about then ဒါကတော့ပြင်ဆင်ထားတဲ့ထဲမှာအများစုပါတဲ့ဒါခေါင်းစဉ်တစ်ခုပေါ့လေစီလအကြောင်းဒါရေးပြလိုက်ရင်ဒါအဆင်ပြေသွားမယ်အဲ့တော့သင်ထားတဲ့ထဲလည်းပါပြီးသားတွေဆိုတော့ဒါကတော့ထူပြောစရာမရှိဘူးနောက် number 3မှာကျတော့ do you know မေတ္တာဘာဝနာဒါလည်းပဲပြင်ဆင်ထားတဲ့ထဲမှာပါတဲ့ဟာတစ်ခုပေါ့အဲ့ဒါဆိုလဲဒါဦးဇင်းတို့ရေးပြလိုက်ရမေတ္တာဆိုတာဒါ definition အရင်ပြမယ်ပြီးရင်မေတ္တာနဲ့ဆက်ဆက်ပြီးတော့ချစ်ချင်းသုံးမျိုးစသဖြင့်အစစ်အမှန်ကမေတ္တာစစ်မေတ္တာမှန်ဆိုရင်ဘာဖြစ်တဲ့ဘယ်လိုပွားရမလဲပြီးရင်ဘာအကျိုးတွေရတယ်အဲ့ဒီအထိပြနိုင်ရင်တော့ဒါအဆင်ပြေတာပေါ့ how do you cultivate loving kindness in living beings on living beings ဆိုသက်ရှိတ attva တွေကိုဘယ်လိုမေတ္တာပွားရလဲခုနကလို how to radiate or how to cultivate loving kindness မေတ္တာပွားပုံပေါ့နော်အဲ့တော့အကျဉ်းမြအဖြစ်ဆိုရင်တော့ဒါ may all living beings be happy and healthy
well and happy စသဖြင့်ပေါ့လေအဲ့မှာဦးဇင်းတို့ပြင်ဆင်ထားပြီးသားရှိလိမ့်မယ် now show your experiences ဒါကတော့နောက်ဆုံးမှတစ်ကြောင်းတစ်ကြောင်းထည့်ရေးလိုက်လဲရအောင်ပေါ့နော်ငါကိုလည်းပဲ I also cultivate loving kindness on all beings every day ပါညာပေါ့အဲ့လိုလေးနည်းနည်းနှီးကုန်းချုပ်လိုက်ပေါ့အဲ့ဒါလေးနဲ့ပိတ်ပြီးတော့အဲ့လိုလေးပါသွားရင်တော့ကို့အဖြေကကိုယ်တိုင်ဖြေတယ်ဆိုတာပို့ပြီးတော့ထင်ရှားတော့မှာပေါ့ကြက်ထထလေးကောက်ရေးခဲ့တယ်လို့ပုံမပေါ်တော့ပဲနဲ့နည်းနည်းလေးကိုယ့်ရဲ့ကိုယ်ပိုင် own sentence လေးတစ်ကြောင်းတစ်ကြောင်းတော့လဲပါနိုင်လေကောင်းလေပေါ့လေအဲ့လိုလေးဆက်ဆက်မေးခွန်းကိုကြည့်ပြီးတော့ဖြေတတ်ရမှာအဲ့ဒါမှဖြေတဲ့သဘောရောက် Okay အဲ့ဒါကမေတ္တာဘာဝနာနဲ့ပတ်သက်လို့ number 3 now number 4 explain about 3 characteristics ဒါလည်းပဲပြင်ဆင်ထားတဲ့ထဲမှာပါတဲ့ဟာတွေပဲအဲ့တော့အဲ့ဒါအကြောင်းအရာတွေဒါရေးပြရုံပဲဗုဒ္ဓဘာသာနဲ့ပတ်သက်ရင်ဝိပဿနာအထုတ်ပြီးဆိုရင်ဒါလက္ခဏာရေး၃ပါးဟာအရေးကြီးတယ်အဲ့တော့ယုံနံတဘာဝတရားတွေကိုဒီလိုမျိုးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေနဲ့ထင်ရှားသိမြင်မှသာဒါဝိပဿနာဉာဏ်တွေအစဉ်စဉ်ရပြီးတော့မဉဏ်ပုံဉဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါမယ်ဆိုပြီးတော့ဒါပြင်ဆင်ထားပြီးသားလည်းဖြစ်တော့အထူးမပြောတော့အဲ့ဒါဆိုရင်အဲ့ဒီတိုင်းဖြေလိုက်ရုံပဲနောက်ဆုံး number 5 write an essay on 3 Pitakas ဒါလည်းပဲပြင်ဆင်ထားတယ်ပါတယ်ဓမ္မလို့ပဲပြောပြော Pitakas လို့ပဲပြောပြော the Buddha's teachings လို့ပဲပြောပြောအဲ့ဒါတွေကိုမေးတယ်လို့ကိုကသိရမယ်အဲ့တော့ကိုရေးထားတဲ့ဟာကိုပြင်ဆင်ထားတဲ့ဟာကိုအသုံးချတတ်ဖို့ပေါ့နော်အဓိကကတော့အဲ့ဒါဆိုလို့ရှိရင်တော့ဒီဟာနဲ့ပတ်သက်လို့မနေ့ကဒါလေးနည်းနည်းလေးပြောဖို့ကြံခဲ့လို့ဒါလေးနဲ့အရင်စလိုက်တာပေါ့လေအဲ့တော့ဒီတို့ဒီနေ့ကတော့2022အတွက်သွား2022ခုဒီ paper 1တွေ့လားဗျဘာလို့မြင်နေရတာခါတလေရော3ခုလောက်ဖွင့်ထားရင် तू ကကိုပြချင်တာမမြင်နဲ့တခြားဟာမြင်တာအခု paper 1ဟုတ်လား paper 2ပဲ paper 2ဖြစ်အားကြောင့်မေးကြည့်ရ1မြင်ပြီလားမသိဘူးဒီတိုင်းဆိုရင်မှန်ပါ paper 1အဲ့တော့ reading comprehension ပေါ့နော် reading comprehension အဲ့တော့အလေးရင်ဖတ်လိုက်မယ် the Deva Siddha Ketu the Deva Siddha Ketu after making the 5 great observations ဆိုတဲ့ကြည်ချင်းကြီး၅ပါးလို့ပြောအောင်ပေါ့ကြည်တယ်ပြောတော့ကြောင်းအရာတွေကဒါအကုန်လုံးသိပြီးသားတွေပဲကြည်ချင်းကြီး၅ပါးနဲ့ကြည်ပြီးတဲ့နောက် after making the 5 great observations promise to be reborn in the human abode ဒါတော့စัจ java လာတိုက်တဲ့တောင်းကနတ်အပေါင်းကနေလာရောက်ပြီးတော့တောင်းပန်တဲ့အတွက်ဆိုတဲ့ဟာတော့ရှေ့မှာဒါရှိခဲ့ပြီးသားပေါ့လေအကြောင်းအရာတွေကဦးဇင်းတို့မှန်းလို့သိပြီးသားပဲအဲ့တော့တေတကေတုနတ်သားဟာကြည်ချင်း၅ပါးနဲ့ကြည်ပြီးတဲ့နောက် promise ဒီစัจ java လာတိုက်တဲ့တောင်းကလာရောက်တောင်းပန်တဲ့နတ်ပြမအပေါင်းကိုဂတိပေးလိုက်တယ် to be reborn in the human abode ဆိုလူပြည်မှာသွားပြီးတော့ပရိသန်တွေဒီနေမွေးဖွားဖို့အတွက်ဂတိပေးလိုက်တယ် soon after he gave his promise အဲ့လိုဂတိပေးပြီးတဲ့နောက်သိမကြခင်မှာပဲ he passed away from the abode of Tusita Tusita နတ်ပြည်ကနေပြီးတော့သုတိပြည့်ကျွေသွားတယ်ပေါ့လေ and was duly conceived in the womb of Mahamaya Devi ဒါကတစ်ချက်ပေါ့နော်သုတေသွားတာကတစ်ချက် and အဲ့မှာခံလိုက်တာကရိယာ was duly conceived in the womb of Mahamaya Devi အဲ့တော့ duly ဆိုတာကတော့မှန်းထားတဲ့အတိုင်းမျှော်လင့်ထားတဲ့အတိုင်းပေါ့နော် conceived သူကစကလေးကကြည်ကလေးကသူဝင်စားရမယ်ဒီမိခင်ရဲ့ဝမ်းကြတဲ့ကစကြည်ပြီးသားလေကြည်ပြီးသားကြည်ကြီးချင်း၅ပါးမှာကိုကဒါပါပြီးသားပေါ့နော်ဒီပတို့ကာလတို့မာတုအာယုပရိစေရတို့စသဖြင့်အဲ့ဒါတွေအကုန်လုံးဒေတာ
data ma be mikin wan jarai ma sat phien eri 5 ချက်ကြည့်ပြီးသားဆိုတော့ကြည့်ထားတဲ့အတိုင်းရည်မှန်းထားတဲ့အတိုင်းပေါ့နော်မျှော်လင့်ထားတဲ့အတိုင်း was duly conceived in the one of Mahamaya Devi Mahamaya Devi ရဲ့ဝမ်းကြာတိုက်မှာဒါမျှော်လင့်ထားတဲ့အတိုင်းစောကလေးကအာရုံပြုထားတဲ့အတိုင်းပရိသတ်တွေတည်တယ်အဲ့တော့ Mahamaya Devi ဆိုတာဘယ်လိုပုဂ္ဂိုလ်လဲလို့ထပ်ပြီးတော့ထင်ရှားအောင်နောက်ကနေnoun in position နဲ့ comma ခံပြီးတော့ထပ်ပြထားတယ် the chief consort of King Surodana မင်းကြီးရဲ့မိဘရဲ့ခေါင်ပေါ့နော် consort ဆိုတာမိဘရဲ့ chief ကခေါင်ဟုတ်လားခေါင်းဆောင်ခေါင်အဲ့တော့မိဘရဲ့ခေါင်ကြီးဖြစ်တဲ့မဟာမာယာဒေဝီရဲ့ဝမ်းကြာတိုက်မှာစောကလေးကအာရုံပြုထားတဲ့အတိုင်းဒါပရိသတ်တွေတည်ခဲ့ပါတယ် now right at the time of his conception သူရဲ့ပရိသတ်တွေတည်တဲ့အချိန်တိကျမှာပဲဟုတ်လား there broke out a violent earthquake ဆိုလိုတာကတော့ပရိသတ်တွေတည်လိုက်တာနဲ့တပြိုင်နက်လို့ပြောချင်တာ right ဆိုတော့တိတိကျကျကိုညွှန်းချင်တာ rightly right at the time of his conception there broke out a violent earthquake အဲ့တော့ပြင်းစွာသောငလျင်ကြီးလှုပ်တယ်ကို broke out လို့သုံးတာပေါ့နော် there broke out ပေါက်ကွဲထွက်လာတယ်ငလျင်ကြီးလှုပ်တယ်ပြင်းစွာလှုပ်တယ်ဆိုတော့အန္တရာယ်ဖြစ်လောက်အောင်လှုပ်လာမလှုပ်လာတော့ဦးဇင်းတို့ရောဘယ်လိုမှတ်ထားဘူးလဲငလျင်လှုပ်လို့တိုက်တွေပြိုဘာတွေပြိုတောင်တွေပြိုလို့မြန်ဖြစ်ကုန်လားအဲ့လိုကြီးတော့လည်းမဟုတ်တော့ဘူးတင်ဖះအလောင်းပရိသတ်တွေတည်တာလူတွေဒုက္ခပေးတယ်လို့တော့ဖြစ်နေမလားပေါ့နော်အဲ့လိုတွေသာတကယ်ဖြစ်ကုန်အတန်ကအဓိကလာတော့မသိဘူးချို့ကြလဲအိုးရင်းစက်ကတို့လဲတယ်တို့ဘာတို့ကလည်းရှိသေးတယ်ဆိုတော့တင်စားပြီးတော့ပြောတယ်နဲ့တူပါတယ်အဲ့ဒီစကားတွေကတော့ဒါကတော့စက်မိလို့ပြောတော့ဒီမှာတော့အတိအကျကြီးမဆိုင်ပါဘူးစာတွေဘာတွေစဉ်းစားတဲ့အခါတခါလေကြရင်ယုတ်တိယုတ်တာတဲ့နည်းနည်းပို့ပြီးတော့သာထိုးရေးထားတာမျိုးတွေလည်းရှိတတ်တယ်ဆိုတော့လေအဲ့တော့ထားပါတော့ right at the time of his conception there broke out a violent earthquake the date of his conception was Thursday the full moon day of Wazo about July in the year 67 Maha era the date of his conception ဆိုသူပရိသတ်တွေတည်တဲ့နေ့စွဲပေါ့နော် the date of his conception was Thursday ဟုတ်လားဇာတပရိဖြစ်တဲ့ကျွတ်မင်းနေ့ဝယ် the full moon day of Wazo လပြည့်ကျွတ်မင်းနေ့အဲ့တော့ English လနဲ့ကြည့်ရင် about July ပေါ့နော် July လတဲ့လောက် Wazo နဲ့ July သို့မဟုတ် August ဝါထက်ရင် August ထဲရောက်တာများတယ်အဲ့တော့ဝါမထက်ရင် July ဝါထက်ရင် August ထဲပါတတ် in the year 67 Maha era ဆိုမဟာတက္ကရာ69ခုနှစ်ဝါဇိုလပြည့်ဇာတပရိနေ့မှာဒါသူရဲ့ဒီပရိသတ်တွေတည်တဲ့နေ့စွဲကဖြစ်တယ်ပေါ့နော် why Mahamaya Devi was sleeping အဲ့တော့အဲ့ဒီနားမှာကရှေ့ရနဲ့ဆက်တာလားနောက်ကနဲ့ဆက်တာလားပေါ့နော်ဒီမှာမထင်ရှားပဲဖြစ် sorry ဘယ်ရောက်why ဆိုတဲ့နာမဒီနာမှာ full stop မှတ်တာပဲ why Mahamaya Devi was sleeping in her grand chamber ဆိုတော့သူရဲ့ဒီခန္ဓာကုတီသဘောခေါ်တာပေါ့နော်ဒါပေမဲ့တိုက်ခန်းလို့ပဲပြောအောင်ပေါ့ in her grand chamber သူရဲ့တိုက်ခန်းထဲမှာအိပ်ပျော်နေသည့်အခိုက် why Mahamaya Devi was sleeping in her grand chamber having observed 8 precepts အဲ့တော့8ပါးသီလစောင့်တည်ပြီးတဲ့နောက်နော်စောင့်တည်ပြီးတဲ့နောက် after ဒီမှာ after လို့တော့မပါထားဘူး having observed ဒီတိုင်းဒီ present perfect နဲ့နောက်ကဒီ present perfect ပေါ့လေ have နဲ့ verb 3ဆိုတော့အဲ present perfect ပုံစံကိုမှ ing ချိန်ပြီးတော့သုံးလိုက်ရင်သူက
ပြီးနှောက်ဆိုတဲ့အဓိပ္ပာယ်ကိုဆိုလိုရာရောက်တယ်ပေါ့ having observed 8 precepts ဆိုရှစ်ပါးသီလခံယူဆောက်တည်ပြီးတဲ့နောက်ဟုတ်လားသူမရဲ့ဒီတိုက်ခန်းထဲမှာမဟာမာယာဒေဝီကအိပ်ပျော်နေသည့်အခိုက်ဘာဖြစ်လဲဆို he dreamed as follow မှန်ဆိုရင် as follow ဆိုရင် follow ရဲ့နောက်မှာ s လေးပါရမယ်ပေါ့နော်သူရဲ့စာသွားစာလာအရာပြောရင်ဒီမှာ s ကြနေခဲ့တယ်လို့ယူဆလို့ရတယ် she dreamed as follow အောက်ပါအတိုင်းဒီအတိုင်းအိမ်မက်တွေမြင်မဲ့ခဲ့ဘယ်လိုမဲ့လဲဆိုရင် the four kings of Devas bathed her in the lake Anuradha in the Himawatra and dressed her in celestial costumes. Next, she was put to sleep with her head towards the east in the garden mentioned inside the Silver Mountain. At that time, she felt that a white elephant entered her womb through her right side. အဲ့တော့အိမ်မက်မြင်မဲ့ပုံကဒါအကုန်ပေါ့နော်အမှဒီကောမာနှစ်ခုဖွင့်ပိတ်နဲ့ပြထားတယ် The four kings of Deva ဆိုနတ်မင်းကြီး၄ပါးက bathe her သူမကိုရေချိုးပေး bathe her in lake Anuradha ဆိုAnuradha အိုင်ထဲမှာရေချိုးပေးတယ်အဲ့ Anuradha ကအိုင်ကဘယ်မှာရှိတဲ့ Anuradha အိုင်လဲဆို in the Himawatra ပေါ့နော် Himawatra တောင်မှာရှိတဲ့ Anuradha အိုင်ထဲမှာသူမကိုရေချိုးပေးကြတယ် and ပြီးတော့ dress her ဆိုဝတ်ယုံနေဆင်မြန်းပေးတယ် in celestial costumes ဆိုနတ်ဝတ်နတ်စားတွေဒါကတော့အဖိုးတန်ကောင်းမွန်တဲ့ဝတ်စားတွေပေါ့လေ in celestial costumes ရတို့အလားမယ်တွေဘာတွေပြန်ရင် national costumes တို့ဘာတို့ဒီစကလုံးလေးကိုသုံးလို့ရှိရိုး clothes တို့ဘာတို့မသုံးပေါ့လေ costumes ဆိုတာဝတ်အစားတွေကိုပြောတာ in celestial costumes တော့ဒီနတ်ဝတ်နတ်စားတွေဆင်မြန်းပေးတယ် next အဲ့လိုလုပ်ပြီးတဲ့နောက် she was put to sleep သူကပြန်ပြီးတော့လျောင်းဆက်စေတယ်လို့ပြောအောင်ပေါ့နော်ပြန်ပြီးတော့အိတ်စေတယ်ပြန်ပြီးတော့သိပ်တယ် she was put ဆိုထားခံရတယ် to sleep ဆိုသိပ်တယ်လို့ပဲမြန်မာစကားပြန်လိုက်ရတနည်းပြောတော့အိတ်စေတယ်သိပ်တယ် with her head towards the east toward the east ဆိုတော့မျက်နာကိုအရှိကိုမူစေလျက်မျက်နာကအရှိဘက်ကိုမူရတယ်ခေါင်းကပေါ့နော် with her head towards the east အရှိကိုခေါင်းပြုပြီးတော့ sorry မျက်နာဆိုရတယ်ခေါင်းပြုအရှိကိုခေါင်းပြုပြီးတော့ with her head towards the east ဒါကြောင့်မယ်တရတို့ရှေ့ကိုခေါင်းပြုအိတ်ကြရလားတော့မပြောတတ်ဘူးပေါ့လေဟိုတချို့မွတ်စလင်တွေဘာတွေကတော့သူကမက္ကာကအနောက်ရှိတော့အနောက်ကိုခေါင်းပြုအိတ်အဲ့တော့ဗုဒ္ဓဘာသာအများစုကတော့အရှိကိုခေါင်းပြုအိတ်ကြတယ်တကယ်တမ်းကတော့မြတ်စွာဘုရားပွင့်တဲ့အခါမျက်နှာမူတာကအရှိကိုမျက်နှာမူပြီးတော့ပွင့်တယ်ပေါ့နော်အနောက်ဘက်ကနေထိုင်တယ်အရှိဘက်ကိုလှည့်ပြီးတော့နေထွက်လာတဲ့ဟာကိုကြည့်ပြီးတော့ဒီဘုရားအဖြစ်ကိုရောက်လာတယ်ဘုရားဖြစ်တဲ့နေ့ပြိဋိဘံစံတော့ကြတော့မြောက်ဘက်ခေါင်းပြုပြီးတော့မျက်နှာကအနောက်နေကွယ်ဝင်သွားတာကိုကြည့်ပြီးတော့မှဒါပြိဋိဘံစံသွားတယ်အဲ့တော့နေလောကဓာတ်မှာနေကြီးပွင့်ထွန်းလာတယ်ဆိုတဲ့ဟာနဲ့အတူမြတ်စွာဘုရားလည်းလောကမှာပွင့်ထွန်းလာတယ်နေဝင်သွားတာနဲ့အတူမြတ်စွာဘုရားလည်းပြိဋိဘံစံဝင်သွားတယ်ဆိုတဲ့သဘောပေါ့အဲ့တော့ထားပါတော့အဲ့ဒါကတော့အရှိနဲ့အနောက်ဘုရားရဲ့ဒီပွင့်လာတဲ့အနေထားနေတာကအရှိဘက်ကိုမျက်နှာမူနေတာပြောချင်တာရီတို့ဗုဒ္ဓဘာသာအခုလက်ရှိအများစုဘုရားဆင်းတုတော်တခုကိုယ့်ရဲ့ကြောင်းနေအိမ်တွေကိုကွယ်ပြီးဆိုရင်ရှေ့ရက်ကနေနောက်ဘက်ကိုလှည့်ထားတာပဲများကြအဲ့တော့ဘယ်လိုကွာသွားတယ်လဲတော့မသိဘူးပေါ့နော်ဘယ်ဒရိထုံးစံကိုအဓိကလိုက်သွားတယ်လဲတော့မပြောတတ်အရှင်သာရိပုတ္တရာကြီးကတော့သူ့ဆရာအတ္တစီမထေရှိတယ်လို့ကြားတဲ့ဘက်ခေါင်းပြုအိတ်တာပဲသူကတော့ဘယ်အရက်လို့ဆွဲမထားခေါင်းပြုအိတ်တာနဲ့ပတ်သက်လို့အဲ့တော့ထားပါတော့ဒီမှာတော့နတ်မင်းကြီး၄ပါးကဒီမဟာမာယာဒေဝီကိုဒါရေတွေချိုးပေးပြီးရင်ဝတ်စားတွေဆင်မြန်းပေးပြီးတော့ဒါသူ့ကိုအရှိအရက်ကိုခေါင်းပြုစေပြီးတော့ဘယ်မှာတိတ်တယ်လဲအိတ်စေတယ်လဲဆို in the golden mansion ဆိုတော့ရွှေစံအိမ်ကြီး in the golden mansion inside the silver mountain ဆိုတော့ငွေတောင်ရဲ့အတွင်းမှာတည်ရှိတဲ့ရွှေစံအိမ် mansion ဆိုတာကစံအိမ်ပဲတကယ်ကောင်းမွန်တဲ့အိမ်ကြီးရက်ခိုင်ဆိုပြီးတော့သုံးတဲ့ဟာမျိုးတွေပေါ့နော်အဲ့တော့အဲ့ဒီထဲမှာအရှိရက်ကိုခေါင်းပြုစေပြီးတော့သူ့ကို
သိတယ် at that time အဲ့ဒီလိုသိလိုက်တဲ့အချိန်မှာဟုတ်လား she felt that သူသတိပြုမိတယ်သိတယ်ပေါ့နော်ခံစားမိတယ်ပေါ့ she felt that a white elephant entered her womb through her right side သူမရဲ့ဒီညာဘက် side ကနေ one ဘက်ရဲ့ညာဘက်ကနေပြီးတော့ညာဘက်ကတဆင့်ပေါ့လေဒါသူမရဲ့ one bite ထဲကိုဒါစင်ပြူတော်ကြီးကဝင်လာတယ်လို့သူခံစားမိတယ်သိလိုက်တယ်ပေါ့နော် she felt that a white elephant entered her womb through her right side ဒါကတော့ဒါထူးခြားတဲ့ပုံကိုယ်တွေမှာဖြစ်လေဖြစ်ထရှိတဲ့သဘောလို့ယူဆရမှာပေါ့လေအဲ့တော့ဝက်ကြကပြန်ပေါင်းလို့ရှိရင်ဒီနားမှာ food store ဆိုရင်ဒီ wine ဆိုတာလေးကအကြီးနဲ့ဖြစ်ရင်တော့နောက်ကဟာနဲ့ကပို့ပြီးတော့ဆက်ဆက်မှုရှိတယ်လို့ပြောလို့ရတယ်သူကအသေးဖြစ်ပြီးတော့ဒီမှာလည်း food store ပုံစံနဲ့ပေါ်နေတော့ဘယ်ဘက်နဲ့အဓိကသွားကျင်တယ်လဲလို့ပြန်ကြည့်လိုက်တော့ဒါနောက်ကဟာနဲ့ပဲသူကချိတ်ဆက်ယူတာကပို့ပြီးတော့အဆင်ပြေမယ်ကဲအဲ့ဒါဆိုရင်တော့ဒီအပုတ်ကြီးကိုတော်တော်လေးသဘောပေါက်နားလည်တော့လောက်ပြီလို့ယူဆရတာယူဆရတယ်ဆိုတော့စာလေးနည်းနည်းဖတ်ကြည့်အောင်နှုတ်လေးပါလေးပို့ပြီးတော့ရဲအောင်စောစောတုန်းက venerable a စကဒီရောဖတ်ကြည့်လို့ရမလားဗျာအခုဒီရော select ပေးထားတဲ့အပိုင်းလောက်မှန်ပါဗျာရပါတယ်ဗျာမှန်ဖတ်လိုက်ပါအောင်ဗျာအဲ့ဒါဆိုတတေဝစေနာကေတုအပနာမေကန်တဖိုင် great observation promise to be reborn and the human about Sa Abada he gave his promise. He was away from the abode of Dusida and was duly conceived in the womb of Maya Devi, the chief consort of King Sugdodana. Right at the time of his concession, they are full of a violent earthquake. The day of his conception was this day. The full moon day of was about July in the year 67 Maha era 624 BC. Okay, yeah. Thank you very much. Now the ballad. ဥစုလို့ရေးထားတာဘယ်ကလည်းမသိဘူးဗျာ USU ဥစုလို့ပဲရေးထားဥစု USU ဥစုဗီဒီယိုလေးဖွင့်လို့ရတယ်အဆင်ပြေတယ်ဆိုလဲဖွင့်ပြီးတော့ပြန်နဲ့တစ်ချက်တပီတော့အပြားဖေတပီတော့နားခံမဖြေဘူးဗျာဩဟုတ်ပြီဗျာတပါဇမွဲမဖြေဘူးဗျာမှန်ပါတပါမတ်ဥဒ္ဒရကြာရီလင်္ကာရဖတ်လိုက်ပါဦးလားဆိုကြံတဲ့တစ်ဖြက်မှန်ပါဗျာ Why Mahamaya Devi was sleeping Why Mahamaya Devi was living in her grand chamber, having observed a feast. She dreams as follows: the four kings of Deva are in order in the Himawanda and dress high in celestial coaster. Next, she was put to sleep with her heart toward the earth in the golden mansion inside the Siva mountain. At that time, she felt that a white elephant entered her wall through her right side. Okay. The four kings of Deva Betha in late Anodada in Himawanda
and နားမှာရက်မယ်ဆိုရက်လိုက်မယ်နော် and ကိုဝင်မလားပြီးမှ and နဲ့နောက်ကဟာနဲ့သွားမှာ and dressed her in slasher costumes ဟိုတိုင်းကြီး another in the hima wonder and လို့မသွားဘူးများဖတ်ပြီဆိုရင် and ကိုရှေ့ရင်သူ့ရှေ့ပဲရက်ထားဒီနားတင် and လို့သွားပြီးတော့ကူပြီးမရက်နဲ့ပေါ့နော်ဆိုလိုချင်တာပြီးရင် and ကနောက်ကဟာနဲ့သွားမယ် and dressed her in slasher costumes ကဲလို့မှရှည်သေးတယ်ထင်ရင် and dress her အဲ့လောက်တော့ရက်လို့ရတယ်သူမကိုဝတ်ပေးလိုက်တယ် in slasher costumes အဲ့လိုအဖြတ်တောက်လေးတွေလည်းဖြစ်နိုင်ရင်သတိထားပေါ့လေကဲအဲ့ဒါဆိုရင်ဖတ်ပြီးသွားပြီဆိုတော့နားလဲလဲသူပြီးသွားပြီလို့ယူဆအဲ့တော့ဖြေဖို့အတွက်ဟိုတနေ့ကလိုပဲ3မိနစ်လောက်အချိန်ပေးမယ်ဒီမေးခွန်းကိုကြည့်မယ်မရိုက်ကသေးရင်မေးခွန်းမရှိရင်ရင် screen လေး short ရင် short လိုက်အောင်ဒီအပေါ်ကအပုတ် screen ရင် short မယ် short ပြီးရင်အောက်ကဟာကိုဖြည့်မယ်ပေါ့နော်ဖြည့်ကြည့်မယ်ရင်ကိုယ့်အကိုစိတ်ထဲကနေပြီးတော့ပြီးမှပြန်မေးမယ် when did Dewa Siddhaki to pass away from the abode of Tusita ဘယ်တုန်းက what broke out right at the time of his conception ပရိသန္တေယူခြင်းဘာတွေတန်တွေဘာတွေပောက်ကွဲထွက်လာခဲ့တယ်လဲဘာတွေဖြစ်ပျက်ခဲ့တယ်လဲပေါ့နော် when had Queen Mahamaya observed 8 precepts မဟာမာယာမိဘုရားကြီးက8ပါးသီလဘယ်တုန်းကစောင့်တည်ခဲ့တယ်လဲဒါဟင့်နေပါပေးလိုက် when did the four kings of Dewa bathe in lake Anodata in the Himawanta Anodata ရေအိုင်မှာနတ်မင်းကြီး၄ပါးကဘသူကိုရေချိုးပေးခဲ့တာလဲ what did Queen Mahamaya know မဟာမာယာဒေဝီကဘာကိုသိခဲ့တာလဲကဲဖြည့်ကြည့်လိုက်ပါအောင်ခဏ
ရလောက်ပြီထင်ပါရဲ့ 3 minutes Venerable အရှင်အရိယဓမ္မဆိုပဲအကြောင်းလည်းမသိဘူးဖြစ်အရိယဓမ္မ စိတ်ဓာတ်ဒုက္ခစီမီကျွန်းရော ဟောမှန်ပါဒီနေ့ဖြေမှာဒီမှာဖြေမှာလားဗျ ဖြေတော့ဖြေမှာဗျတိတ်တော့လောက်တာတော့တိတ်မရှိဘူး လောက်ထားတော့မရှိဘူးဒါပေမဲ့အခုနံပါတ်1ကိုမေးခွန်းလေးဖြေကြည့်ပါဆိုရင်ရှင်ဖျား try ကြည့်လို့ရခုနံပါတ် When did Deva Siddha Ketu pass away from the abode of Dusita ဘာသာပြန်လိုက်တော့ဘယ်လိုနားလည်သွားတယ်လဲ သေတကေတုနတ္တပကြိမှာစေတကေတုနတ္တဒုတိတာနတ်ပြည်ကနေပကြိမှာသုတေခဲ့ရတယ်ဘယ်ချိန်မှာဘယ်တုန်းကပေါ့နော်ဘယ်ချိန်မှာဘယ်တုန်းကသုတေခဲ့တာလဲအဲ့တော့အဲ့ဒါကိုအပေါ်ကစာပိုက်ကြီးဖတ်တော့အဖြေကဘယ်မှာတွေ့လဲဗျာသေတဒေဝစေတကေတု promise to be reborn in the human abode အချိန်ကိုအဓိကကြည့်ရမှာပေါ့နော်အချိန်သူမေးသွားတာက when ဆိုတာလေးကအဓိကပဲဒီမေးခွန်းမှာကျောင်းရာတော့အပေါ်မှာထိုက်လျောက်ပါနေမယ်ဒါပေမဲ့အဲတဲကဘာကိုပြောတော့ရွေးထုတ်ကြည့်ရမလဲဆိုရင်အချိန်ပေါ့ဒီထဲမှာကြည့်ရင်ဒါဒီမှာဆိုရင် he passed away from the abode of Dusita he က Deva Siddhaketu Deva Siddhaketu passed away from the abode of Dusita ဘယ်တော့ကလဲလို့အချိန်ပြတဲ့စကားလုံးတွေ sentence တွေဘယ်နာပါတယ်လဲလို့ရှာကြည့်တော့ဦးဇင်းဘာကိုတွေးမိတယ်လဲဒီသူ့ရဲ့ရှေ့မှာပေါ့နော်ဒီရှေ့ဝက်ကြတွေမှာအချိန်ကိုပြတာပဲဟာပြ After making the 5 great observation promise to be reborn in the human abode soon after he gave his promise အဲ့တော့စာတွေကတော့ဒီရှေ့မှာအများကြီးအဲ့ဒါမှပဲဟာဦးစင်းကအဓိကရွေးထုတ်ပြီးတော့ဒါကိုခြေလိုက်မလဲပေါ့နော်ဆုံးဖြတ်ချက်ကဘယ်လိုလေးလှုပ်လိုက်မလဲပေါ့ One Deva Siddhaketu gave his promise ဘယ်တုန်းကလဲဂတိပေးတဲ့အချိန်မှာသူကစုတေတာလားပေးပြီးမှစုတေတာပေးပြီးမှဟုတ်ပါအဲ့ဒါပါအဓိကဒီမှာလေးသူတက်ရိုက်ကြည့်ပါဟုတ်ပါဗျာ soon after he gave his promise ဒီမှာတော့ he လို့နှစ်ခုဖြစ်နေဒါပေမဲ့မေခွန်းတွေကဒေဝစေတကေတုလို့ပါတဲ့အတွက်သူ့ကိုတနေရာထည့်ရမှာပေါ့ဥပမာ soon after he gave his promise Deva Siddhaketu passed away from the abode of Dusita အတိုင်းလေးပြင်လိုက်ရင်ပြီးသွားပြီလေဒီမေခွန်းရဲ့အဖြေဆိုရင်မှန်ပါပြီနော်မှန်ပါကျန်တဲ့ပုဂ္ဂိုလ်တွေရောဘယ်လိုမြင်တော့ဒါဆိုရင်လုံလောက်ပြီမဟုတ်လား soon after he gave his promise သူဂရိကိုသူပေးပြီးတဲ့နောက်မကြခင်မှာပဲအချိန်ကအဲ့ဒါပဲလေဂရိပေးပြီးမကြခင်မှာပဲသူဒီဒုတိတာနတ်ပြည်ကနေပြီးတော့စုတည်သွားခဲ့တယ်when လို့မေးပေမဲ့ when ဒီအချိန်ဘယ်တုန်းကဘယ်ချိန်ကဆိုတာအဓိကပဲအချိန်ကဘယ်ချိန်ကလဲဆိုရင်ဂရိပေးပြီးတဲ့နောက်ပဲမကြခင်လေးမှာသူဒုတိယနတ်ပြည်ကနေဒါစုတည်သွားတယ်ကဲပြန်ပြီးတော့အဲ့ဒါလေးကိုပေါင်းပြီးတော့ဖတ်ပေးလိုက်ပါ Soon after he gave his promise Deva Siddhaketu passed away from the abode of Dusita Yeah very good အဲ့တော့ဒါလေးပဲလေဒါလေးကိုမှမေကွန်းကဒေဝစေတကေတုလို့ပါတဲ့အတွက်ဒီမှာကျဟီနှစ်ခုဖြစ်နေတော့ဘယ်သူမှလည်းမထင်ရှားတော့သူမေကွန်းကစကားကိုပြန်ပြီးတော့ယူပြီးတော့ဟိုဖြစ်လိုက်အောင်ပဲ passed away ပေါ့နော် when did လို့မေးထားတော့ဟိုတည်းကတိုင်းပဲ he passed away Deva Siddhaketu passed away from the abode of Dusita
အဲ့ဒါဆိုတာဒီ number 1ရဲ့အဖြေကသူပေးတဲ့လောက်အမှတ်ကိုရသွားပြီဟုတ်ပြီဖေကျေးဇူးပါဗျာအဲ့တော့ number 2 what broke out right at the time of his concession အဲ့တော့ဒီမှာဆိုရင်ဝင်းကဒါအချိန်ကိုမေးတယ်လို့ဒါသိပြီးသားเนาะ now what broke out right at the time of his concession ဆိုဒါကကျတော့ subject ကိုမေးတယ် subject ဆိုပေမဲ့ဒါ noun လို့ပဲနားလည်အောင်ဘယ်အရာကဟုတ်လားသူပရိသန်တွေနေတဲ့အချိန်နေတာနဲ့တပြိုင်နက်ဆိုတဲ့သဘောပေါ့နော်ဘယ်အရာတွေကပေါက်ကွဲထွက်လာလဲဒါမှမဟုတ်လှုပ်ခတ်လာတယ်လဲဘယ်အရာကလှုပ်ခတ်လာတယ်လဲဆိုရင်ဒီနားမှာ what ဆိုတဲ့နေရာမှာကိုကတခုထည့်လိုက်တာနဲ့ပြီးသွားအဲ့ what ကဘာကိုမေးတယ်လဲပေါ့နော်ဒါ subject ကိုမေးထားတယ် subject မှာဒါ noun တစ်ခုဖြစ်လိမ့်မယ်ပေါ့ what ကြဒီစာပိုက်ထဲမှာရှာကြည့်လို့ရှိရင်အဲ့ဒါကို venerable အိန္ဒကပြောလို့ယရဏလင်္ကာရဆရာတော်လောက်လိုက်ပေါ့ number 2ကိုဘယ်ဟာကပေါက်ကွဲထွက်လာ Number 2. right at the Date of his conception. Date of his conception was Thursday, 4 to about July in the year 67 our era. ဘယ်အရာကြီးရပါလဲခုနဦးသိန်းအတန်အသိမကြားလိုက်ဘူးဗျမိုက်လည်းမပါတော့ a violent earthquake a violent earthquake ဒါလေးထည့်လိုက်ရင်ပြီးသွားပြီမို့လားအဲ့ဒီမေကွန်းအဖြေရ a violent earthquake broke out right at the time of his conception အဲ့တော့အဖြေဆိုရင်တော့ question mark တွေပြုတ်ကဲဟုတ်ပါပြီဖေကျေးဇူးပါပဲဖေ thank you very much number 3ချိန်နေသိမ့်မကုန်အောင် number 3 when Hedwin Mahamaya observed 8 precepts အဲ့တော့မဟာမာယာမိဘုရားကြီးကဒီမှာလည်းပဲအချိန်ကိုမေးတာပဲ when ဘယ်တုန်းကဘယ်ချိန်ကဟုတ်လားရှစ်ပါးသီလကိုစောင့်တည်ထားခဲ့တာလဲဘယ်တုန်းကစောင့်တည်ထားတာလဲစောင့်တည်ပြီးမှအိမ်မက်မက်တာလားအိမ်မက်မက်ခင်စောင့်တည်တာလားအိတ်တာနဲ့စောင့်တည်တာနဲ့ဆိုဘယ်ဟာကအရင်ဖြစ်မလဲစသည်အဖြစ်ပေါ့နော်စဉ်းစားစရာလေးရကဲဒါကိုတော့ဒီလိုကောင်းစုဝေကတပါလောက်ပါအောင်ဖေမဖြေသေးတဲ့သူတွေဦးစားပေးအောင်နော် venerable ဝိစာရဒမပါဘူး venerable ဝိလာစလာမပါဘူးဒီအခုမေးတဲ့ထဲမှာကြံတဲ့သူဖြေ number 3 when Hedwin Mahamaya observed 8 precepts Queen Mamaya had observed every verse. When she was sleeping in her grand chamber. when Was sleeping in her grand chamber. Queen Mamaya had observed every verse. When she was sleeping in her grand chamber. အိပ်ပျော်နေတုန်းမှာသူကရှစ်ပါးသီလစောင့်တည်တာ when she was sleeping လို့ပြောလိုက်ရင်တော့သူကအိပ်ပျော်နေတုန်းစောင့်တည်တယ်ဆိုတဲ့အဓိပ္ပာယ်သက်ရောက်မသွားဘူးဒီနားမှာတော့စာထဲမှာဘာသာပြန်တော့ဒီဟာလေးကိုခုနဘယ်လိုဘာသာပြန်တော့ heaven observe 8 precepts ဆိုတာက ဆောက်တည်ပြီးတော့အိတ်တာ အိတ်တာနဲ့စောက်တည်တာနဲ့ဘယ်ဟာကအရင်ကြမလဲအချိန်အပြင်ကြည့်မယ်ဆို ဆောက်တည် အဲ့တော့ ဆောက်တည် အိတ်နေတုံးလားဒါမှမဟုတ်အိတ်ပြီးနောက်လားမအိတ်ခင်စောက်တည်ရမှာ again make အဲ့တော့မအိတ်ခင်ဆိုတဲ့ဟာလေးပေါ်အောင်ဘလို့ဦးသိန်းဖြေမလဲပေါ့နော်ဒါကတော့ယုတ်တိယုတ်တာကြီးကလည်းစဉ်းစားကြည့်ပေါ့အိတ်နေဆုံးပြောနေတုံးသီလကရှစ်ပါးသီလဘလို့စောက်တည်မလဲဒါမှမဟုတ်အိတ်ပြောပြီးနောက်ကျမှစောက်တည်မယ်ဆိုလဲသဘာဝမကြပြ ရှေ့ဝကြတယ် perfect present best အဲ့တော့ဘလို့လေးပြင်ရေးမလဲပေါ့နော်ဒါကနည်းနည်းတော့တိုက်ရိုက်ဖြေရတဲ့သဘောလေးတော့မဟုတ်နည်းနည်းလေးတော့ဒီပြောင်းပေးလဲရမယ်အဲ့ဒီရဲ့
အချိန်ကိုတိကျညွှန်းသွားလောက်တဲ့စကားလုံးလေးဘာလေးနဲ့ထည့်ဖြေမလဲပေါ့အဲ့တော့မအိတ်ခင်မှာဟုတ်လားအိတ်မပြောခင်မှာ तू ရှဘသီလကိုစောင့်တည်ခဲ့တယ်အဲ့ဒီပုံစံပေါ်အောင်ဘယ်လိုလေးဖြေမလဲမတိုင်ခင်တို့ဘာတို့ကိုသုံးတဲ့စကားလုံးပါရှိလဲသိပြီးသားတွေပါဦးတင်တို့ Queen Mama ဟမ် Queen Mama တို့ဖြည့်ပြ Queen Maya had observed every zest before he slept အဲ့လို he လားရှိလား ဖုန်းက for ညာတစ်ပါးတော့ she မဟုတ်ဟမ်ဒီမှာတော့ဖုန်းကညာတစ်ပါးဟိုဖြစ်တာတော့မဟုတ်ဘူးသင်ဟီလို့လုံးလိုက်ရင်တော့မာယာဒေဝီကြီးဘဝဘာဖြစ်တော့ဒီကောင်ကတော့ဒါလေးပဲ before she sleep in her grand chamber ဒီမှာဒီရောပြထားတာလေးရောမြင်ရလားမသိ she was sleeping before she was sleeping before she was sleeping in her grand chamber နောက်ကဟာတင်လဲထည့်လိုက်ပေါ့နော် in her grand chamber အဲ့ဒါဆိုလို့ရှိရင်သူ့ရဲ့အဖြေကပြောမယ်ဆိုရင်လိုရင်းကိုထိလို့ပြောလို့ရအဲ့တော့ဘယ်လိုလေးပြန်ဖြစ်မလဲဆိုရင်စောစောပြန်ပြီးတော့ဖြေလိုက်ပါအောင်ကွင်းမဟာမာယာ observed Queen Maya had observed every zest before she was sleeping in her grand chamber okay အဲ့တော့သူ့ရဲ့ရှေ့နောက်ယုတ်တိယုတ်တာအချိန်လေးစဉ်းစားရတာပေါ့နော်ဒါတော့နည်းနည်းလေးအဲ့လိုလေးစဉ်းစားရတဲ့အပိုင်းလေးပါတာပေါ့ယုတ်တိအရာစဉ်းစားရင်မအိတ်ခင်မှာစောက်တီလားအိတ်ဆဲမှာစောက်တီလားအိတ်ပြီးတဲ့နောက်မှာစောက်တီသလားအိတ်မက်တယ်ဆိုရင်ဘယ်အချိန်မှာမက်နိုင်အဲ့ဒါကြတော့အိတ်ဒါနဲ့သွားမှာပေါ့နော် while she was sleeping in her chamber အိတ်ပျော်နေတဲ့အခိုက်မှာသူကအိတ်မက်တယ်ဒီကောင်ကြတော့အိတ်မအိတ်ခင်မှာရှစ်ပါးသီလကိုအရင်စောက်တည်လိုက်တယ်စောက်တည်ပြီးမှအိတ်လိုက်တယ်အိတ်ပြီးတဲ့နောက်အိတ်ပျော်နေစေကာလမှာအိတ်မက်တယ်ဘယ်လိုမက်လဲဆိုရင်ဒါအောက်ကပေါ်မှာနဲ့သွားတဲ့ဟာဟုတ်ပြီဖေ။ Thank you very much. Let me know your name Bandi. ဘာလို့ပဲကွန်းတင်ညဗျာ Continue. Oh. ဘွဲအကူကမမတ်မိလိုက်လို့ပြောမိတာမင်းညာဖြေပြီးသားပဲကွန်းတင်ညာအကြောင်းဖြေတော့ကျန်တဲ့ကော်တော်တွေကတက်မလာဘူးမြင်လဲမမြင်ရတော့ကွာကြခေါ်လိုက်ပြန်ရင်လည်းမရှိဘူးဆိုတော့ Okay anyway let it be number 4သွားမယ် When did the four kings of Dewa bathe in the lake and Nodada in the Himawanta very easy ဒါလေးတစ်လုံးထိလိုက်ရင်ပြီးသွားဒါလေးတစ်လုံးထိလိုက်ရင်ပြီးသွားပြီဆိုတော့ venerable Sujata လောက်လိုက်ပါဗျာ venerable Sujata The Portuguese saw Dewa with her in Lake Anodada in the Himawanta. wait bathe မှာတော့ DID 1နဲ့မေးထားတာဆိုတော့သူ့ကို past tense ပြန်ပြီးတော့မဖြစ်မနေ change bathed ဟာလို့လို့ရင်တော့မထင်ရှားဘူးဒီမှာနာမည်ထည့်ပေးမှအဆင်အဲ့ဒါမျိုးလေးလည်းကိုပါမယ် Queen Mahamaya. Queen Mahamaya Queen Mahamaya in Lake Anodada in the Himawanta အဲ့လိုလေးမှအဆင်ပြေမယ်ပေါ့နော်ဟိုထဲမှာတော့သူကရှင်းနောက်ဆက်နေတဲ့အတွက်တခါတလေဒီမှာဟာလို့လှုပ်ထားပေမဲ့ကိုတကယ်ဖြည့်ပြီးဆိုရင်နာမည်လေးပါပေါ်ပြပေးလိုက်ပေါ့လေအဲ့ဒါကတော့ပို့ပြီးတော့ရှင်းလင်းသွားတာပေါ့ကဲတစ်ခေါက်ပြန်ကြော့လိုက်ပါဦး The four kings saw The Portuguese saw Dewa's eight Queen Mahamaya in Lake Anodada in the Himawanta. Okay very good အဲ့တော့ကျန်တဲ့သူတွေလည်းရလောက်မယ်လို့ယူဆရတာပဲရမှာပါnumber 5သွားမယ် What Queen Mahamaya know အဲ့တော့ဒီအိမ်မက်မှာဒါသူသွားတယ်ဆိုတဲ့အချက်လေးပေါ့နော်ဒီဟာကျတော့ object ကိုမေးတာ What did Queen Mahamaya know ဘာကိုသိတာလဲ
what လို့တွေးလိုက်ရင်ဒီတို့နားလည်ထားတဲ့နာကဒီ subject ကိုမေးတာရှိနိုင်တယ် object ကိုမေးတာရှိနိုင်တယ်အဲ့ကျင်းကျုပ်လေးပေါ့နော်နည်းနည်းဟိုသိထားဖို့လိုတယ်အဲ့မေးခွန်းဖြေတဲ့အပိုင်းနဲ့ပတ်သက်လို့ what လို့မေးလိုက်ရင်ဒီ what ဒီ subject noun လည်းဖြစ်နိုင်တယ်လို့ object noun လည်းဖြစ်နိုင် clause တွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့လေ what kind of လို့မေးရင်သူက adjective ပါတဲ့ adjective plus noun မျိုးပေါ့နော်အဲ့ဒါကိုမေးတယ်လို့တန်းမြင်နေရကျန်တာတွေကတော့ထင်ရှားပြီးသားပေါ့ when ဆိုရင်အချိန်ကိုမေးမယ် where ဆိုရင်နေရာကိုမေးတယ် whom လို့ who လို့ဆိုရင်ဒါ who ဆိုရင်တော့ subject ဖြစ်တဲ့လူပုဂ္ဂိုလ် whom ဆိုရင်တော့ object အဲ့တော့ what ဆိုတဲ့နေရာမှာဒါလေးနည်းနည်းမှတ်ထားရင်မှန်းလို့လုပ်တာပေါ့ what လို့မေးလိုက်ရင်ဒါဖြစ်နိုင်ခြေက what နဲ့ဒီဘတ်တူဘီနဲ့ဆိုရင်ဒါ complement မျိုးစား noun ကိုသွားမေးမယ် complement ဆိုတော့ noun တင်တော့မကဘူးပေါ့လေ complement နေရာမှာနေတဲ့ဟာ noun တို့ prepositional phrase တို့တခုခုဖြစ်ကောင်းဖြစ်နိုင်တယ် what လို့မေးလိုက်နောက်တစ်ခုက object ပေါ့နော်နောက် what kind of တို့ဘာလို့မေးလိုက်ရင်ဘယ်လိုအမျိုးအစားအရာလဲဆိုကောင်းတာလားဆိုးတာလားစသဖြင့် what kind of person ဆိုလူကောင်းလားလူဆိုးလားစသဖြင့်အဲ့မှာ a good person လား a bad person လားစသဖြင့် adjective ပုံစံ descriptive သဘောလေးပါမယ်သူရဲ့ဒီဘယ်လိုပုံကိုဖြစ်တယ်ဘယ်လိုအရာဖြစ်တယ်ဆိုတာမျိုးကိုမေးတော့ဝက်ကြထဲမှာကြည့်လိုက်ရင် adjective နဲ့တကွာတွဲနေတဲ့ဘဝလေးတွေတွေ့ရမယ် adjective နဲ့တကွာတွဲနေတဲ့ noun form တွေကိုအဓိကထားပြီးတော့ကြည့်ရတယ်အဲဆိုတော့ပြောသလို when တို့ဘာလို့ဆိုရင်တော့အချိန်ကထားပြီးတော့ရှာကြည့်ရမယ်ပြီးတော့ whom တို့ who တို့ဆိုရင်ပုဂ္ဂိုလ် who ဆိုရင်ဒါ subject အဓိကပေါ့နော်ခါဒီလဲ object လည်းဖြစ်ကောင်းဖြစ်နိုင်တယ် whom နဲ့မမေးဘဲနဲ့ who နဲ့ပဲတာမန်မေးတယ်ဆိုရင် who မှာ who do you go with ဆိုရင်ဘယ်သူနဲ့သွားတယ်လဲအမှမျိုးဆိုရင် object ကိုမေးတာ who လို့သုံးပေးမယ်အဲ့တော့ဒါကတော့ဒီပြီးသားတွေများပါမယ်ဒါထပ်ပြီးတော့တတိပေးတဲ့သဘောလေးပြောပြတာပေါ့နော်အဲ့တော့ what တို့ what kind of တို့ပါရင်မေးခွန်းထဲမှာဘာကိုအဓိကကြည့်ဖို့လိုလဲโอเคအဲ့တော့ဒီမှာ number 5က what did Queen Mahamaya know ဆိုတော့မဟာမာယာမိဘုရားကြီးကဘာကိုသိခဲ့တာလဲသူ့ရဲ့ဒီထဲမှာသိတယ်ဆိုတဲ့အပိုင်းလေးသိတယ်ဆိုတာကခံစားသိတာလည်းဖြစ်နိုင်တယ်ဒါမြင်သိတာလည်းဖြစ်နိုင်တယ်ကြားသိတာလည်းဖြစ်နိုင်တယ်စသည်ဖြောစသည်ပေါ့နော်တခုခုအဲ့တော့ land တို့ LEARN land တို့ဘာလို့ဆိုလဲသိတာလို့တစ်ခါတလေသုံးတာတွေရှိတယ်အဲ့တော့သိတယ်ဆိုတဲ့နေရာမှာမြင်ကြားသိတာလားသိတာခံစားသိတာစသဖြင့်ဖြစ်နိုင်တယ်အဲ့ဒီမေကွန်းကိုတော့ Venerable Chandawara from 6လောက်လိုက်ပါအောင်ဗျQueen Mahamaya knew. Queen Mahamaya knew that a white elephant entered one to her right side. Okay အဲ့တော့အဓိကသူကဒါလေးကိုကြည့်မေးသွားအဲ့တော့ fact ဆိုတဲ့စကားလုံးအစားဒီနေရာမှာ no new နဲ့သွားတာပေါ့နော်မေးတာက no နဲ့မေးတော့ကိုကတော့ no အတိုင်းပဲပြန်ပြီးတော့ဖြေလိုက်ပေါ့Queen Mahamaya knew ဆိုတော့ဒီနာမှာအစားထိုးလိုက်ပြီး new Queen Mahamaya knew that a white elephant entered her womb through her right side အတိုင်းလေးဆိုရင်ဒါဒီမေးခွန်းရဲ့သူပေးတဲ့လောက်အမှတ်ရသွားပြီကဲတကြော်လေးပြန်ပြောလိုက်ပါဦးဗျာ Queen Mahamaya Queenဘေးရတော့ကြားလာမသိဘူးနောက်တစ်ကြော့မှာဘာမှကိုမကြားတော့ဘူးဖြစ်နေကျန်တဲ့ Mahamaya know that no လား new လား
no ပဲလားနယူလို့မချိန်တော့ဘူးလားကွင်းမဟာမာယာဒီမှာ DID ချင်းနဲ့ဆိုတော့သူ့ကို မှန်ပါဗျာ ကွင်းမဟာမာယာ knew that a white elephant enter her womb through her right side ကဲအဲ့ဒါဆိုရင်ဒါအဖြေတွေအကုန်တည်သွားပြီဒီမေကွန်း၅ခုလုံးရဲ့အဖြေတွေ number 1ဆိုဒီမှာမေကွန်းတစ်ခုပဲမေးသွားเนาะခါတိုင်းဆိုရင် refer လောက်တာတစ်ဖြတ် AB တွေခွဲမေးတယ်အဲဒီနေ့မေးတဲ့ဟာမျိုးဆိုရင်ဒါမေကွန်း၅ခုလေးဖြေတဲ့နဲ့အဲ့ဒီရဲ့အမှတ်တွေရသွားပြီကဲဒီမေကွန်း၅ခုလုံးကိုတယောက်လောက်ဘယ်သူပြန်ဖြေကြည့်ခြင်းသေးဒါရိုက်တန်းဖတ်ပြီးတော့ပြောတော့ဖြေသွားရုံဦးစန္ဒဇောတိပါလားအဲ့ဒါမှာကျန္ဒဇောတိကိုကျန်လုပ်လိုက်ပါဦးဒီမေကွန်း၅ခုအဖြေလေး please quicklyပြောနေပြီလားโอเคမှန်ပြီပဲပြီးတော့မှတ်နေမှာပြီးသေးပဲကဲရလောက်ပါပြီဖေကျန်တဲ့ရတော့မကြောက်စောစောအတိုင်းသာမှတ်လိုက်ပြီပုံမြန်ကြားမလားလို့ဖတ်ခိုင်းတာဘာမှမကြောက်ဘူးဖြစ်ရှင်းနာနေထိုင်ဖတ်တန်ကြားလောက်မပညာဝရီဖတ်လို့ရမလားမပညာဝရီမေကွန်းမဖတ်နဲ့အဖြေပဲပြောတခါတည်းဘယ်ကူလေ So after he gives his promise, the Sita get to pass away from the abode of Sutita. passed away เนาะအဲ့မှာဣတိပါမယ် Pass away ဒီမှာဗျာရေးရင်လည်းအဲ့ဒါတွေကမလွတ်စေရအောင် Okay နောက်တစ်ခု Violence earthquake break out right at the time of his conception. break call လား broke call Break out. break ဟုတ်ရလား break လို့ရေးရင်မှန်ပြီလား broke out ဟုတ်မြတ်အေးအဲ့ဒါပြောတာနောက်တစ်ခု Queen Mahamaya has observed a princess before she was sleeping in her green chamber. Therefore, great game or Deva faced Queen Mahaya Devi in late Anotata in the Himawanta. Okay. Queen Mahamaya known as ဟုတ်ရလား
Num hold it yeah. No, ho ya la lo me kare ma ho lo me ya no. Get a mic here. Tu ba ro ho ya vadu a. But no. No. Ho do ka ba. No new. No news. Any Queen EW new. Hello ထွားရမှာပြန်ပြောကွင်းမဟာမာယာ Mahamaya new that's a right elephant sending her one through right side right side စန်တန်လို့ကြားတော့ဗဲတဲ့စန်တန်တွေပါလားအင်တာမဟုတ်လား in ရေးရင်တော့တခြားရေးတော့ဒီတိုင်းဆိုရင်တော့ရှင်း Mama Pia နော်အဲ့မှာတော့ light 3မပေးနိုင်တော့မှန်ပြီလားလို့လည်းဘယ်သူမှမမြင်တော့အဲ့ဒါကိုယ့်အကိုပဲဒီမှာသာအခုဖတ်နေလို့ဒါမှန်ပြီလားလို့လို့ရ Okay, number 2 setသွားမယ် number 2 change the following sentences from the active voice to the passive voice. Very easy, this one. People speak English all over the world. Okay, ကျောင်းက venerable တေချိန်ကြနောက်ထပ်သွားပြောခဲ့ He is speaking all over the world. ဘာမှမပြောတော့ကိုယ့်အကိုလောက်အောင်အားရင်လည်းဦးဇင်းတို့ကပဲပြန်ပြင်ပေးနေတော့ဘာမှမသိတော့သင်ပြီးသွား Academic essay has been venerable ဒါရှင်းနာကြွ written. ရာရှိလာပြီးတော့ပြောမယ်ဥအိန္ဒကပဲအဲ့လိုမှရဒီတိုင်းနဲ့မရနောက်ထိုင်ရတဲ့လမ်းလျှောက်ရမယ်ထားပြီးမေးရင်မေးလို့ရှိပါလာဥတေချိန်မမြင်ဘူးကင်မရာထဲမပေါ်ဘူးပေါ်အောင်ကြွဘယ်နာနေတော့ပြောနေအဲ့နာမှာအဲ့ဒါမှရုပ်မြင်တော့ဒါပဲ People speak all over English People speak English all over the world. English. Really? English is spoken all over the world. People. People တင်လားဘာမှမခံတော့ဘူးလား By people. ဘိုင်လေးပါအောင်ပါလေ Okay, thank you very much. ကြွလို့ရပါ යි. နေမြဲနေရတော့ပြန်ကြွလို့ရပါ යි. Okay, now B, no one has noticed me for a long time. သူမှအကျေအချိန်ကြာကြီးငါ့ကိုမတရိမပြုမိကြဘူးတဲ့ ကဲဒါလေးကိုကောင်းစုဝေကဆရာတော်တပါး the one who hasn't that the previous day အရင်ရက်မဖြစ်ရတပါးလောက်စိတ်ကတော့အဖြစ်မဲလို့မနေ့ကပြောသလိုတောက်အောင်မေးလို့မွေးထားမှာနော် Hello, teacher. I want to answer this question. Let me know your name first. Yes, my name is Wisara. Wichara. Wichara. Yes. Wichara or Wichara? Wisara. Wichara. Wichara. Okay. Yes. That's why I asked the name of you to be correctly pronounced as Romanized. Wichara. Okay. Please change this sentence into passive voice from active. Yes, I haven't been noticed for a long time. အဲ့တော့ဖြစ်နိုင်ရင်တော့ဟို contract form တွေမသုံးနဲ့ပေါ့နော်ဒီထဲမှာ contract form မသုံးဘဲနဲ့ဆိုရင်ဘယ်လိုလေးဦးဇင်းပြောမလဲ I had not been noticed for a long time. Have not been. I have not been. I had
not been noticed for a long time. For a long time. For a long time. Okay. အဲ့တော့မှန်သွားပြီမဟုတ်လားရေးမပြတော့ဘူးကြားနေမှာဆိုလို့အကုန်လုံးကျွမ်းဆိုတော့အဲ့တော့ပြန်ပြီးတော့ပြောမယ်ဆိုရင်ဗာလဲ I have not been noticed long time for a long time by anyone ပေါ့နော်တကယ်လို့ထည့်ခြင်းသေးသပါဆိုရင်ဘယ်သူရဲ့မှငါ့ကိုချိန်ကြာကြီးသတိမပြုမိကြဘူးအဲ့တော့ငါကတော့သတိပြုခြင်းမခံရဘူးပေါ့နော်တရထသဘောကြီးနဲ့ပြောရင် Okay, thank you very much, Venerable Wichara. Oh, number C, he has written an academic essay. An academic essay. This one. being written by him. Younger Venerable Suwana. Also, say that the judge say yeah, doing or lose on me. Okay, Dali look like Bao. He has written an academic essay. Academic essay. What? Academic essay. Have been written. Has an academic essay. Academic essay has written by him. အဲ့ဒီကနေဘက်စစ်ချင်းရင်ကရိယာပုံစံမှာအ ਨੇ ဆုံး B ပလတ် factory အဲ့ဒါလေးမမေ့နဲ့ B ပဲပြောက်သွားတော့ခုနပြောတဲ့တယ်ကြားမိလိုက်ဘူးလားလို့ has been written. B ပလတ် factory အဲ့ဒါလေး has been written has been written ပြန်ဖတ်လိုက်ပါဦးတစ်ခေါက် Academic essay have been written by him. ဒီတဲ့ရောက်တော့မှအစတန်ကပြန်ပြောက်သွားပြန်နောက်ဆုံးတစ်ခေါက်ဖတ်ပါဤဆုံးမှာ An academic essay has အဲ့ဒါဆိုဇာတန်ပြီးအောင်ဖြစ်စေချင်တာအဓိက has been academic essay has been written by him. Okay, very good. အဲ့ဒီလိုလုပ်အောင်အတန်တွက်တွေကိုအတန်နဲ့ကိုမှောင်ချမယ်လို့စိတ်ထဲအဲ့လိုထားပေါ့လေးမတွက်နဲ့အတန်တွက်ကလည်းအရေးကြီးတယ်နောက်ပိုင်းကပြောပြီးဖတ်ပြီးဆိုရင်ရှင်းနေဖို့လို့ Okay, thank you very much. Venerable Suwana. နာမည်တော့မမေးလိုက်ရအောင် Suwana. ကိုဘွဲနဲ့ကိုအဓိပ္ပာယ်တွေရပြီလားအဲ့ဒါမဖြစ်မနေသိရမယ်ဟာ Okay, another one. Next number E. They are establishing a new foundation. For this one, from Council Way, another one. New student. I need a new student to answer. I want to answer. Yeah, let me know your name first. Yes, my name is Sujata. Sujata. Okay, what does it mean? Yes, my Sujata means Sujata have two parts. Su means where, Sada means being born. Jada. No, Jada, not Sada. Jada means being born. Being born, okay. That's why Sujata means who are person who is a good who is well being born. A person who was born. Who is born very well. Was born.
not who is born. You must say who was, Yes. because Who was born very well. young at the beginning of life, not now. Okay, so you can try now to answer to the question number E. They are establishing a new foundation. Yes, a new foundation as being established by them. So the object, a new foundation. A new foundation. In new foundation is being established by them. Okay, very good. Just now you said a new foundation not is a new foundation being established in them. Established by them. Okay, thank you very much, Venerable Sujata from Councilway Monastery. Where do you live? Yes, I live Causeway. Council Monastery. Yes, I live Causeway now. When did you arrive there? When did you arrive there? Yes, I live in Rakhine. When did you arrive? When did you arrive at Councilway to stay there? When did you arrive? Yes, I arrived Last year. Yes. Can you remember the date of your arrival there? Can you remember? Do you remember the date? Yes, I don't remember. You don't remember the date you arrived in Gangsu Monastery. So who is the abbot of your monastery now? Gangsu Monastery. Who is the abbot of monastery? Abbot. You know abbot, the what abbot? Yes, my abbot monastery is venerable Kawitaja. Kawitaja. Only Kawitaja. Is there any extra what to be Kawitaja Zodi. Kawitaja Jodi. Jodi. Yes. Okay. You are a very good student because you know your abbot. Thank you, teacher. Abbot. No, abbot, not. The chua abbot, abbot or namale. You must pronounce this word as abbot. Abbot of monastery is a leader or a chief monk or a principal of a monastery called abbot. Yeah. Okay, thank you very much, Venerable Sujata. You are very good. So, thank you. Huh? Where? Oh, sorry. Oh, that Jodor. Venerable Sujata, good student. Dijan leader, hold there. Another one. D and a B12. For this one. Oppo, yeah, do lemdi. Oppo. Who is Oppo? Yeah. Oh, no, no. John Biora. Boy, live a lay be one get German, no, now yet. Hey, Sabido, join a kama, Eddie Sa, Alga sheet, Eddie go phone a chebido, boy, ye tell. When era be my join lo nail, era so Namelina one la. When I'm a baba and a phone diamond one la. Okay. Oppo, Wale Ponlo ya, video Ponlo ya. Oppo CPH 2
385အဲ့လိုပြောမှတိကျမှာစောစောဖြေပြီးပဲပြောက်ပြေးသွားOppo Yeah. Newton အာကြီးလားဒါပါအဲ့ဒီမှာ Buddhist David 02 object ကနှစ်ခု rose နဲ့ a mac အဲ့ဒါနဲ့လောက်လို့ရစလို့ရရင်နော်ဒါပြန်ပိတ်သွားပြောနေပြီလားတက်မယ်နောက်ကမကြောက်ဖြစ် A man is of a sort of rose by Buddhist devotees. မှန်ပြီလားယင်ကရိယာရဲ့ကာလကိုကြည့်အောင်ဘာကာလအဲ့ဒါတော့ Is of a man is of ဒါဘာကာလကြီးတော့ Padua. ဘာကာလသူဆိုဘဒုနဲ့ပြင်ဘလို့ A man is offered. Yeah. Is fasting la vow. A man was offered as a roast by a Buddhist devotees. Hello, Asero Rob. Look at them. As a rose was offered a man by a Buddhist devotees. Robe was offered thank very much. See ya. Then you're Nazaro. Can out the bar dali over to a chodali pabina melody. See a lady of a kind lemon. See a lima odra jari. Dali a choda. Namupa, a zero rose, yeah, a monk shaped in below Namubian Lola. Umaro. A man was offering a zero law by Buddhist devotee. Was offering la offered. Iti ba phya? Offered. Dada me bay ma offered. That's A man was offered. Your lower my internet, Miran yellow dam ho, do I internet or alone at Amity. Offered. Offered. Okay. Now the mule. A set of ropes. A zero law was offered. A two man by Buddhist devotee. A set of rose ga was la wala. A zero law do a thing on him. So, wow. Thing on the Miaila, the song la di ma e. Duela.
Thing and the zone. You your amo, the zones still. A set or road. Was a zero was of what? Both. A zero was of what? To a man by Buddhist devotee. By a Buddhist devotee. By a lobody, no? Ye, the Chayeja, no, the Mapakaina, who are Jan like that, you like never pip. Okay, that's a Lucy, that I don't long be right. I don't long be right, but you mean that you don't be the Papia Bene, the car a chopian that day in it. I don't know, or on a bien pat. Jawa, the Euro Jawa, who send our G low level. Yama in a kangai. Prelude your gong javi, sensingly bien beat or debut low young lo pakaina, no? At a sensingly pat babe. Kaina go at a jump pakaya. People spoke English all over the world. English spoken all over the world. Which is? English is spoken all over the world. Okay. No one's noted me for a long time. I have not been noted for a long time. He was written an academic essay. An academic essay has been written by him. A Buddhist devotee offered a set of rose to a monk. A set of rose was offered by a Buddhist devotee to a monk. To a man was a general gabby like that, Bogon, a set of was offered to a man by a Buddhist devotee. Yeah. A set of rose was offered to a man by a Buddhist devotee. They are establishing a new foundation. A monk, low level, a monk, a monk was. A man was offered a set of rose by a Buddhist devotee. Okay. They are establishing a new foundation. A new foundation is being established by them. Okay, very good. Thank you very much. Can you explain the meaning of your name? Yes, teacher. My name is Janavras. They are dividing my names. They are dividing my name. They are Jana and Varas. Jana and Varas, yes. Jana means more, Vara means grace. So a person who has a face like a great moon, I think. Great la grace la. Great. Great la grace la. Tianda wara. Wara o great lo vada bienal. Yes, I like great. Oh, okay. Yes. A person who has a great face like a moon. Yes, teacher. Oh. So your name should be Janda Mukha. Janda Wara. Janda Mukha. So how long have you been learning English? Yes, teacher, maybe 3 years. 3 years. So do you continuously study English for 3 years? Yes, teacher. I hope to continue to continue learning English at ITBMU. Okay. Okay, thank you very much, Venerable Jandawara. So we'll move to next number. Oh, next number. Time is already 9 o'clock. Number 2 will be the one. Where down me out there?
Lolo chain here. How time flies. Time is so fast, so quick. Time is precious. Open number so yin below yao malay. Using the corner one, showing in the bracket. Number 3, da little be low about it. The really nenele be like that they make. Number 3, write the following sentences using the correct word showing in the brackets. Let the quinde ma biata do showing in the brackets. Let the quinde ma biata do using the correct words. Mangan do zagalomia go a don't ye. The following sentences alba sa jaumia go right jiba. Number 1, an ordinary man ma have lo let the go ma beta the sheka singular nine shi me an ordinary man go through a very miserable ordeal at the time of so in the naga yo subject for ni like mala naga le but lo le bare so he but so ne like mala da now ni bo no but so da now ni shi အဲ့တော့အဲ့ဒါဆိုလို့ရှိရင်ဘာတွေဖြည့်ဖို့လိုမလဲပေါ့နော်ကဲ number 1 တော့အရင်ဆုံးစလိုက်မယ်အကြောင်းက venerable ကျန်တဝရပြီးလှုပ်လိုက်ပါအောင်အဲ့ဒီဟာလေးတွတ်တွတ် An ordinary man has to go through very miserable ordeals at the time of his birth. Okay. An ordinary man has to go through a very miserable ordeal. Ordeal ဆိုတာကတုံလုံး6ချားပွဲဒုက္ခအတွေ့အကြုံမျိုးတွေကိုပြောတာ at the time of ဘာလဲ at the time of နောက်ကဘာဖြစ်လိုက်လဲ his birth. Ordinary man မှာဆိုမှာအဲ့တော့ his လောဟာရောတော့ဖြစ်နိုင်ပါတယ်ဒါပေမဲ့ he လို့ပေးထားမှာတော့ဒါကြီးကလွဲစရာတော့မရှိတော့ဘူးလေဘာမှမပေးထားဘူးဆိုရင်အမှဟာလို့လုံးလို့ရကောင်းရအောင် an ordinary man ဆိုတာတာမန်ပုဂ္ဂိုလ်လို့ပြောလို့ရတယ်ယောက်ျားမိန်းမခွဲမပြောထားဒါပေမဲ့ဒီမှာ he လို့ပေးထားမှာတော့ his ပဲရမှာဟာလို့တော့မဖြစ်တော့အဲ့တော့သူ့ရဲ့မွေးဖွားတဲ့အချိန်မှာဒါဓာတိပိဒုက္ခဆိုတဲ့သဘောပေါ့လေမွေးဖွားတဲ့အချိန်မှာဒါဒုက္ခတွေ as an ordinary man has to go သွားတယ်ကြုံရတယ်ပေါ့နော် through a miserable very miserable ordeal at the time of his birth. Okay, thank you very much for Venerable Jandawara. Number 2, after the hand leave lead the hands of the people, the Bodhisattva stand firmly on his feet. အဲ့တော့ဒါကတော့ကာလကြည့်ရင်ဘယ်ကာလလို့တော့မှန်းတတ်မှာပေါ့လေဖရာအလောင်းကဒါသူ့ရောက်ပေါ်ဒီမှာခိုင်ခိုင်မာမာဖြစ်တယ်ပေါ့အဲ့တော့တော့ပဲအရင်ဟောဖြစ်လိုက်အောင်အဲ့တော့ number 2 ကိုကောင်းစုဝေတဲ့ကပဲတပါးလောက်ဟောဖြစ်လိုက်ပါ Yes, sir. Yes, sir. If you are a new student you should introduce your name first. My name is Ogata. Ogata, okay. What does it mean, Ogata? Ogata means bright person, right? Or the leader of somewhere. Yeah. So OG, is it right? Or such a person, Ogata in the village, so he is called OG. Yes, my friend call me like that. OG. So what I get is correct, right? Okay, Venerable OG, Ogata, so you can answer. Number 2. Yes. Number 2, after leaving the hands of people.
the Bodhisattva stood firmly on his feet. Okay, very good. အဲ့တော့ Janet တို့တွေလည်းဒါသတိပြုမိလိုက်ပြီပေါ့နော် after တို့ or တို့နောက်ကဆိုရင်ဒီလို verb ing ဒါကရိယာတစ်ခုတည်းလိုက်တယ်ဆိုရင်ကရိယာကို ing ချိန်တဲ့ gerund ပုံစံနဲ့ဒါ after သို့မဟုတ် before ရဲ့နောက်က get ရဲ့မှာ ing ချိန်လိုက်မယ်သို့မဟုတ် subject verb ပါတဲ့ clause တွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ် noun form တက်လည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါမှန်းဆလို့ရအောင်လို့ after တို့ before တို့ရဲ့နောက်ကဆိုလို့ရှိရင်ဒါမှန်းလို့ရစေရ after သို့မဟုတ် before ရဲ့နောက်က noun တက် verb ing လည်းဖြစ်နိုင်တယ် noun တစ်လုံးနဲ့လည်းဖြစ်နိုင်တယ်ဥမာ after lunch to after before breakfast တို့စသဖြင့် now subject plus verb ပါတဲ့ clause ဝတ်ကြလည်းဖြစ်နိုင်တယ်ပေါ့နော်ဥမာ after has become ဟုတ်လား he has become a monk သူယဟန်တစ်ပါးဖြစ်ပြီးတဲ့နောက်စသဖြင့်အဲ့လိုလဲသုံးလို့ရတယ်စောစောတုန်းကပဲရတို့တွေ့ခဲ့တယ် before she was sleeping ဆိုတဲ့သဘောမျိုးလဲဒါသုံးလို့ရတယ်အဲ့မှာဆိုရင်ဒါ clause ဝတ်ကြပုံစံ subject verb အပြည့်လိုက်ပြီးမှရှေ့ကနေဒါ after တို့ before တို့ထည့်သုံးတဲ့ဟာအဲ့တော့ဒါဆိုရင်အချုပ်ဒါလေးနဲ့မှတ်လိုက်ပါလေ after verb ing အဲ့တော့တဏ္ဍာကတော့ဒါ past tense ဖြစ်တဲ့အတွက် stood လို့သုံးလိုက်တာပေါ့ the bodhisattva stood firmly on his feet. Okay, Venerable Ogata, please read it again. Read out again. Yes, after leaving the hands of the people, the Bodhisattva stood firmly on his feet. Okay, very good, Venerable Ogata. Very bright person. Another one, number 3, the first sermon. Be preached by the Buddha on Saturday, full moon day, or July 103 Maha Era. This is also very easy one. So, from our monastery, Venerable Dewinda, please come forward and answer to this question. And the first sermon was preached by the Buddha on Saturday, full moon day or July 103 Maha Era. Okay, the main is the first sermon was preached. Yes. Buddha. Okay, very good. So, can you introduce your name to your friends? My name is Dewinda Lingaras. Okay. Keep on. Dewinda is two combination to and Dewa and Indas. And Dewa me cause Inda me carbons. So Govern or governor? Mama, governor. So yeah. Governor, ruler, or leader, right? Or a king. Okay, whatever, you can choose what you like. So I like rule. Yeah. Okay, so what is the meaning of your name in full meaning, in full sense? So what does Dewinda mean? Ruler was
A ruler of Dewa. A ruler of gods. Dewa. So what does means in English? Actually, Dewa, you said is a just Pali word, Dewa. So what is the meaning of gods? Gods. Yes. Gods or God. You say just the word God, so it can be confused with the creator in Christianity. So I think to be translated, the word Dewa is a deity or celestial beings. The being, yes. Have already known those words. Or celestial being or deity. So I like the tea. Dewinda means a leader of celestial beings or great kings. Not God, but if you want to use God, you must be noticed with the SAS, S, gods, the form of the word gods, not God. You should be careful of that if you want to use the word God, including S, God, or deities, or celestial beings. So Dewa means a deity slash means God. Slash. Dewa means slash. Slash being. Deity God. သူကတော့ဒါ singular နဲ့ရေးလိုက်တာပေါ့နော် celestial being ရဲ့ deity ရဲ့တကယ်လို့အများကိန်းလို့ရင်တော့အများနဲ့ပြောင်းလိုက်ပေါ့ s ထည့်မယ်ဒီမှာကျတော့ YOI ပြောင်း es ပေါင်းနဲ့ deity ဖြစ်သွားမယ်ဒီမှာတော့ gods က s နဲ့မှသူက net ကိုရမယ်တကယ်လို့ s မပါဘူးဆိုရင် god က g ကလည်းအကြီးနဲ့ပေါင်းပြီးတော့ဒီလိုဘုရားသခင်တို့ဘာလို့ဆိုရင် oh my god ဘာလို့သုံးလဲ god creator ကိုကြီးညွှန်းတယ်โอเคဗျာအဲ့တော့အောက်ဆိုရင်ဦးစင်းပွဲကိုလည်းဦးစင်းတက်မယ်အတိတ်ပဲလည်းပြောပြတတ်မယ်အဲ့တော့ပြန်ပြီးတော့ချောအောင်ကျင့်ထားပါတော့ so my name is လို့ပြောမလား my name is ထားပါတော့ Dewinda it has my name is Dewinda parts သို့မဟုတ် it is combination or two words combination two words and Inda အဲ့ဒါကိုမှတဆင်ချင်း Dewa means a deities ဟုတ်လား Inda means a ruler or a king or a leader အကုန်ထည့်ပြောလို့ရတယ်အဲ့ဒါဆိုရင်ဟာပရိယေတွေကျွယ်လိုက်လာတောင်ဖြစ်နေပြီးမှကိုကြိုက်တာတစ်ခုနဲ့ပြန်ပြီးတော့ Dewinda means a leader of celestial beings သို့မဟုတ် a leader or deities သို့မဟုတ် a leader or gods အဲ့လိုလေးပြန်ပြီးညီကုန်းချုပ်ပေးလိုက်ရတာပိုအဆင်ပြေသွားမယ်အဲ့တော့တိသလောက်အဲ့ဒါထည့်လို့ရတယ်လေနောက်မှကိုကတော့ဘယ်ဟာအကြိုက်ဆုံးမှလို့ပြန်ပြောလို့လည်းရအမှန်then I like the leader or celestial beings so according to Pali grammar my name means voilà a leader or celestial beings a ruler or celestial beings king or celestial beings okay Venerable Dewinda thank you very much so another one we want to move to next number 48 handfuls of grass be part 2 bodhisattva 2 by 4 sutiya အဲ့တော့ဒါကတော့လည်းထင်ရှားပါတယ်မျက်ရှိစုပ်ကိုဖရာအလောင်းကိုဒါသုတိယကလူတယ်ဆိုတဲ့နေရာအဲ့တော့သုံးထားတဲ့ဝက်ကြပုံစံကတော့ဒါ edit လာ passive လာခွဲခြားပြီးတော့ဒါလေးလှုပ်လိုက်ရင်ပေါ့နော်ပြီးတော့ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ကလည်းလက်ရှိ present မဟုတ်တာတော့ကျင်းသေးအဲ့တော့ဘာကိုဘယ်ကာလညွှန်းမလဲဆိုတာလည်းသိရကဲဒီဟာလေးကိုဒီတို့ကောင်းစုဝေဘကပဲတပါကြွပါအောင်ဗျာ number 4 if you are a new student please introduce your name firstly
Chua de lamadi. Council way. Do you hear me? Yes, sir. Me piat tolo bhaiya. Me piat. Yeah. Okay, so who will answer? I will answer this question. Okay, let me know your name. Yes, my name is Wana Sami. Wana Sami. Okay. Yes, this means Wana Sami is division and two parts. In two parts. Okay. Wana means beauty. Beauty. Okay. Sami means possession. So a person who possess beauty is called Sami. Oh, very good name. So, according to your name, you must be very handsome. Yes, sir. Right now, I can say so. According to your name, you are very handsome. Yes, thank you, teacher. Okay, you can try now to answer to the question number 4. 8. Who saw grass? 8 handfuls of grass. Grass were offered to the Bodhisattva by Sodia. By Sotia. Sotia. Okay, very good. Okay, 8 handfuls of grass were offered to Bodhisattva by Sotia. Is a passive sentence ပေါ့နော်အဲ့တော့မျက်ရှိဆုပ်ကဟုတ်လားဒုတိယရဲ့လူဒန်းချင်းကိုခံရတယ်ပေါ့နော်လူဒန်းချင်းကိုခံရတယ်ဘယ်သူကိုလဲဆိုဒု Bodhisattva ကိုလူဒန်းချင်းခံရတယ် Okay, thank you very much, Venerable Wanasami. So next question, number 5. When Bodhisattva renounced this war, he be 29 years. အဲ့တော့လောကီလူပေါင်းကနေဖျားလောင်းကတောထွက်သွားတဲ့အခါတုန်းကဟုတ်လားသူရဲ့အသက်က29 နှစ် So for this one I would like to invite Venerable Inda Wansa from Rana Lingara. Venerable Inda Wansa, forward in for the camera and trying to answer to this one. One Bodhisattva renounced this war. He was 29 years. He was 29 years. Okay, very good. Is it correct? The other students, do you agree with his answer? When Bodhisattva renounced this war, he was 20 years. 29 years ထိလွန်သွားရင်တော့အိုးလေးပါထဲတဲ့ဟုတ်တယ်မဟုတ်လားဟိုတိုင်းတော့ he was 29ဆိုပြီးတော့ yeah years လို့ရောက်သွားရင်တော့နောက်ကအိုးပါဆက်ရတော့ဉာဏ်စဉ်တွေဝိပဿနာတွေရှုတက်သွားရင်အနုလောမရောက်ရင်ရက်မရတော့တယ်လို့ဂုတ္တရပုမဲ့ဆိုပြီးတော့သွားတော့မှာဖိုးတွေအထိတော့ဒါကတော့မေးတဲ့ဟာမှာလေးသတိပြုမိရင်ပြုမိမှာပေါ့နော်သူရဲ့အသုံးအရာဆိုရင်29ဆိုရင်အဲ့ဒီမှာတင်မဲ့ရက်ရင်ရက်မရက်လို့ years လို့ထည့်လိုက်ရင်တော့နောက်ကဘာလေးပါတဲ့လဲဆိုရင် old ဒါတော့ဒါစက်မိလို့ပြောတာပေါ့အဲ့တော့ဘေးကဒီတိုင်းဆိုလဲဒီတိုင်းလေးဖြေလိုက်ရုံပေါ့လေတတ်နိုင် Okay အဲ့တော့ Venerable Inda Wansa, can you explain the sense of your name or the meaning of your name? My name is Inda Wansa. Inda Wansa is combinational two word. Combinational two word. Inda and Wansa. That is combination လို့သုံးရမှာเนาะ A ဆိုလေးပါမယ် a combination of two words
စကလုံးနှစ်ခုပေါင်းစုမှုဖြစ်ပါတယ်ပေါ့နော်အပေါင်းနာမည် a compound word ဆိုတဲ့သဘော a combination of two words okay Indami ruler that means wansami relative Inda wansa means wansami relative relatives ဝန်စဆိုအနှွယ်တို့ဘာလို့ဆိုရင်သူကလင်းနီးရိဆိုတဲ့စကားလုံးလေးလည်းရှိတယ်ကြိုက်ရင်ယူပေါ့နော်လင်းနီးရိဆိုအနှွယ်ဆိုတာကိုညွှန်းတာလင်းနီးရိဝန်စချို့လည်း family ကိုလည်းတချို့သုံးကောင်းသုံးတယ်စလုံးပေါင်းကရုပ်တရက်ဆိုမေ့ကျင်တင်တေချာအောင်ပြန်ကြည့်လိုက် LINEAGE ပြတ်မှတ်တာပါဦးဇင်းတို့တွေ့ဘူးလောက်မှထင်ပါတယ်လင်းနီးရိဂုတ္တရဘူညာနာတို့ဘာတို့ကြက်ပြီလားဉာဏ်စဉ်16ပါးတွေရပြီလားဉာဏ်စဉ်16ပါးရလားအခုရုပ်ခိုင်းရင်ရမှာအဲ့ထဲမှာဂုတ္တညာနာကိုဘယ်လိုဘာသာပြန်လင်းနီးလားပါလဲအဲ့ဒီထဲမှာပါရင်တော့မတွေ့ဘူးတာမဟုတ်အဲ့တော့လင်းနီးဆိုရင်အနွယ်သဘောပဲဂုတ္တတို့ဝန်စတို့ထားပါတော့ဦးဇင်းခုနကပြောတာပါ relatives အနွယ် family relative တို့ lineage အဲ့တော့အနွယ်ဆိုတဲ့သဘောကိုယူမယ်ဆိုရင်ဒီစကားလုံးလေးလည်းရှိတယ်ဆိုတာသိအောင်လို့ပြောတာပါအဲ့တော့ပြန်ပေါင်းရင်ဦးဇင်းဘွဲရဲ့အလိုအရဆိုရင် according to your name so the meaning of your name what Inda wansami ruler or lineage a ruler or lineage ခုနပြောသလို leader တို့ခေါင်းဆောင်ပေါ့နော်အိန္ဒဆိုတာကတော့အစိုးရတဲ့သူတို့ဘာတို့အဓိကသုံးတာဆိုတော့ခေါင်းဆောင်လဲတချို့ပြောလို့ရတယ် governor လို့လဲခုနကဟိုဟာကြီးဦးဒေဝင်းကြီးပြောသွားတယ်လို့လဲ governor အုပ်ချုပ်တဲ့သူအစိုးရတဲ့သူ ruler ကြိုက်ရသုံးပေါ့လေဒါကတော့ကိုယ့်ရဲ့အကြိုက်ရွေးလို့ရရှိတာကတော့ဘာတွေရှိတယ်ဒီကပြောပြလိုက်အဲ့တော့ဝန်စဆိုရင်ဒါအနွယ်ဆိုတဲ့သဘောအရာ family လို့လည်းတချို့သုံးမယ်ဆိုသုံးလို့ရတယ်ဒါပေမဲ့သူကတော့သုံးနေတယ်တဲ့ပါလိမ့်မယ်ခုနဦးဇင်းပြောတဲ့ relative ရဲ့အခု lineage ကြိုက်ရယူ okay so ဒီလောက်ဆိုလို့ရှိရင်ဒါ number 3မှာပြည့်စုံသွားပြီ thank you very much venerable အိန္ဒဝန်စအဲ့တော့တရက်တပါးနည်းနည်းထုတ်ပြီးတော့မေးရတာအဲ့တော့အချိန်တော့နည်းနည်းလေးလွန်သွားပြန်ပြီ very sorry ပဲနေ့တိုင်းတောင်းပန်မှာအဲ့ဒါပဲကိုလည်းကြက်ထားတာ very sorry ဆိုပြီးတောင်းပန်တတ်ကဲအဲ့တော့ဒီနေ့တော့ဒီလောက်နဲ့နားတာပေါ့ဗျာနောက်ကြံတဲ့နောက်မနေ့ဖန်ကြမှာကြံတဲ့ဟာဆက်တာပေါ့ချိန်လည်းနည်းနည်းလွန်သွားပြီဆိုတော့ that's all for today thank you very much good night ဆိုလိုက်မယ်စာကြာစာOkay, see you tomorrow.